ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် Gmail အသုံးပြုနည်းသင်ခန်းစာမှာအဒီနေ့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းအရာကတော့ two step verification အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဒီမှာ Gmail ထဲကိုဝင်လိုက်ပါဝင်ပြီးတဲ့အခါမှာကျွန်တော်အပေါ်ညာဘက် down မှာကျွန်တော်ဒီ profile လေးရှိပါတယ်ဒီ profile နဲ့ကျွန်တော်ဝင်ပါပြီးတော့ဒီ manage your google account နဲ့ကျွန်တော်ဆက်ပြီးဝင်လိုက်ပါဒီခါမှာကျွန်တော်တို့ဒီ security ထဲကိုကျွန်တော်တို့ပြန်ပြီးဝင်လိုက်ပါကျွန်တော်ဒီမှာဆွဲလိုက်မယ်ဆိုရင်ဒီအောက်မှာကျွန်တော်တို့ two step verification ဆိုတာတွေ့ရမှာဖြစ်ပါဒီမှာကျွန်တော်မသုံးထားအတွက် off ဆိုပြီးတော့ပြနေပါတယ်တကယ်လို့ကျွန်တော်တို့ကဒီကောင်ကိုသုံးလိုက်ပြီဆိုရင် on ပြောပြီးတော့ပြတော့မှာဖြစ်ပါတယ်ဆိုတော့ဒီကောင်ကိုမသုံးခင်မှာကျွန်တော်တို့ကဒီ two step verification ကကျွန်တော်တို့ဘယ်လိုအလုပ်လုပ်တယ်လဲဆိုတာပြောပြပြတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီ Gmail account ကိုကျွန်တော်တို့sign in ဝင်တဲ့အခါမှာကျွန်တော်တို့က gmail ရဲ့နောက်ပြီးတော့ password ရဲ့ကျွန်တော်လိုအပ်ပါတယ်ဆိုတော့ဒီ gmail ကိုတော့ကျွန်တော်တို့ကဒီနားမှာသွားပြီးတော့ကြည့်လိုက်ရတယ်ဒါဆိုရင်ဒီသူများရဲ့ gmail ကိုလည်းကျွန်တော်တို့အလွယ်တကူမြင်နိုင်တယ်ဒါပေမဲ့ကျွန်တော်တို့က password မတည့်ရတဲ့အတွက်ကျွန်တော်တို့ကအဲ့ဒါဝင်လို့မရဘူးတကယ်လို့တခြားတစ်ယောက်ကကျွန်တော်ဒီကိုယ့်ရဲ့ gmail နဲ့ဒီ gmail ရဲ့ password ကိုသိသွားမှဆိုရင်ဝင်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ two step verification ဆိုတော့ကအဲ့လိုမျိုးကျွန်တော်ကိုယ့်ရဲ့ gmail ကို gmail ရဲ့ password ကိုကျွန်တော်တို့သိတယ်ဆိုရင်တော့မှဝင်လို့ရမှာမဟုတ်ပါဘူးကျွန်တော်တို့ဒီမှာ two step verification ခံထားတဲ့အတွက် gmail ကို password ကိုသိတယ်ဆိုရင်တော့မှကျွန်တော်တို့ယူပြီးတော့သုံးလို့ရမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ကဒီ gmail အသုံးပြုတဲ့ဒီတိုင်းဒီ two step verification ကိုမဖြစ်မနေ on ဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်ကဒီထဲကိုကလစ်တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါဝင်တဲ့အခါမှာကျွန်တော်တို့ကဒီမှာမြင်ရတယ်ဆိုတော့ဒီ two step verification ကကျွန်တော်ဒီကိုယ့်ရဲ့ Gmail ရဲ့ security ကိုပို့ပြီးတော့ကောင်းမွန်အောင်ပြုလုပ်ပေးတာဖြစ်ပါတယ်တကယ်လို့လူတစ်ယောက်ကကျွန်တော်ရဲ့ Gmail ရဲ့ password ကိုသိခဲ့မှဆိုရင်သူက sign in လုပ်ဖို့အတွက်သူက Gmail ရိုက်မယ်ပြီးတော့သူက password ကိုရိုက်ထည့်တဲ့အခါမှာ login ဝင်သွားမှာမဟုတ်ဘဲနဲ့ကျွန်တော်ဒီ code တစ်ခုကကိုယ့်ရဲ့ဖုန်းစီကိုလာပြီးတော့ပို့ပြီးမှဖြစ်ပါတယ်ဆိုတော့အဲ့ကုတ်ကိုရမှကျွန်တော်တို့ကဒီ Gmail ထဲကိုဝင်လို့ရမှဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကဒီ Gmail ရော Gmail password ကိုတိသွားတဲ့လူကကျွန်တော်ဒီ Gmail account နဲ့ဝင်ဖို့အတွက်လုံလောက်မှမဟုတ်ပါဘူးကျွန်တော်တို့ဒီမှာထည့်ထားတဲ့ဖုန်းနံပါတ်ရှိမှကျွန်တော်တို့ဝင်လို့ရမှဖြစ်ပါတယ်ဆိုတော့အဲ့ဖုန်းကလည်းကျွန်တော်တို့ကိုယ့်လက်ထက်မှာရှိမှကျွန်တော်တို့ဝင်လို့ရမှဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမှာ sign in တစ်ခါဝင်တိုင်းကုတ်တခါပို့ပြီးနေမှာဖြစ်တဲ့အတွက်ကျွန်တော်ဒီဖုန်းကမရှိဘူးဆိုရင်လည်းကျွန်တော်ဝင်လို့ရမှာမဟုတ်ပါဘူး။ဒါဆိုရင်ကျွန်တော်ကဒီမှာသွားပြီးတော့ set up လုပ်ပါမယ်။ guest address ကိုကျွန်တော်နှိပ်လိုက်ပါ။နှိပ်တဲ့အခါမှာဒီမှာကိုယ့်ရဲ့ Gmail password ကိုကျွန်တော်ရိုက်ထည့်ပါ။ဒီညမှာကိုယ်အသုံးပြုမဲ့ဖုန်းနံပါတ်ကိုကျွန်တော်တို့ထည့်ပါ။ပြီးတော့ဒီအောက်မှာကျွန်တော်ကဒီ text message နဲ့ပို့မှလာတာမို့ဖုန်းကောနဲ့ပို့မှလာဆိုပြီးကျွန်တော်တို့ရွေးခိုင်းပါလိမ့်မယ်။ဆိုတော့ကျွန်တော်က text message ကိုပဲရွေးလိုက်ပါမယ်။ပြန်ဒီအောင်မှာကျွန်တော်တို့ next ကိုဆက်ပြီးတော့တောလိုက်ပါဒါဆိုတော့ကျွန်တော်ကဒီမှာ Google နဲ့နေပြီးတော့ကျွန်တော်ရဲ့ဖုန်းစီကိုပို့လာမယ်ကုတ်ကိုကျွန်တော်တို့စောင့်ပြီးတော့ဒီထဲကိုထည့်ပြရမှာဖြစ်ပါတယ်ကျွန်တော်ကုတ်ရပြီဆိုရင်ကျွန်တော်ဒီထဲကိုထည့်လိုက်ပါပြန်ကျွန်တော်တို့က next နဲ့ဆက်သွားပါမယ်ပြန်ဒီမှာကျွန်တော်တို့ turn on ဆိုပြီးတော့နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ two step verification ကျွန်တော်တို့ခံပြီးတော့ပါပြီကျွန်တော်ဒီမှာ back ပြန်ဆုပ်လိုက်ပါမယ်ဒီမှာကျွန်တော်သွားပြီးတော့ကြည့်တဲ့အခါမှာဆိုရင်ဒီမှာ two step verification ကဒီလိုမျိုး on သွားပြီးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ gmail ရော gmail ရဲ့ password ကိုကျွန်တော်တို့တိပြီးတော့ login ဝင်မယ်ဆိုရင်တော့မှကျွန်တော်ဒီကိုယ့်ရဲ့ဖုန်းစီကိုကုတ်တစ်ခုပို့ပြီးမှဖြစ်ပါတယ်အဲ့ကုတ်ထည့်ပြီးမှကျွန်တော်တို့ရှေ့ဆက် gmail account နဲ့ဝင်လို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကဒီကောင်ကို log out ထုတ်ပြီးတော့ပြန်ဝင်ကြည့်ပါမယ်ကျွန်တော်ဒီမှာ password ရိုက်ထည့်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ Gmail လိပ်စာရဲ့ကိုယ့်ရဲ့ password ကိုကျွန်တော်တို့ရိုက်ထည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော် Gmail ထဲကိုဝင်သွားမှာမဟုတ်ဘူးねကျွန်တော်ဒီစာလေးပေါ်လာမှာဖြစ်ပါတယ်။ဒ
ဒါကြောင့်လဲဆိုတော့ဒီမှာကျွန်တော်တို့ကဒီ2 step verification ကိုကျွန်တော်တို့က on ထားတယ်။ဒါတော့ကျွန်တော်ကဒီ Gmail နေပြီးကျွန်တော်တို့ဖုန်းနံပါတ်စီကို code 6လုံးပို့ပေးมาဖြစ်ပါတယ်။ဒီ code 6လုံးကိုကျွန်တော်တို့ detail ကိုထည့်ပြီးမှဒီ Gmail ထဲကိုကျွန်တော်တို့ဝင်လို့ရမှာဖြစ်ပါတယ်။ဆိုတော့ဒီနီးလန်းကိုအသုံးပြုခြင်းအဖြစ်ကျွန်တော်တို့ကိုယ့်ရဲ့ Gmail password ကိုတခြားတရားယောက်ကရသွားခဲ့တယ်ဆိုရင်တော့မှကိုယ့်ရဲ့ Gmail ထဲကိုဝင်လို့ရမှာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းနံပါတ်တဲ့ကိုပို့လာတဲ့ဒီ code 6လုံးကိုထည့်ပြီးမှဒီ Gmail တဲ့ကိုဝင်လို့ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီ Gmail အသုံးပြုတဲ့လူတိုင်းကျွန်တော်တို့ဒီ 2 step verification ကိုမဖြစ်မနေ on တိုင်းဖို့တိုက်တွန်းခြင်းပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်။